ပညာရှိတဲ့ပညာကိုတံပိုးထားပြီးတော့ချင်းမြင့်ပေးရမယ်လို့ပြောရလူကြီးတယောက်နေနဲ့ဒါကတော့ကိုယ်တက်ရလေးတစ်ခုမှကိုပြောတဲ့နေစကားပေါ့နော်အဲဒါကြောင့်မြဲတဲ့ဘတ်တော့မှဘဲဟိုဘဲဒီဇိုင်နာမှပေါ့နော်ဘတ်တော့မှစပွန်ဆာဆိုလုံးဝမတောင်းကိုကကိုကူညီပြီးတော့မှကူညီတယ်ပြီးတော့တတ်နိုင်တဲ့လောက်ကိုကိုကဟိုပေါ့နော်လုပ်ပေးတယ်ပေါ့နော်အဲ့လိုမျိုးပေါ့ဒီလောက်ရင်းနေရတော့ရခိုင်ရောက်နေတဲ့ဒီကဝင်းကိုနေတက်လာရမယ်ငါကဒီမှာအလောက်တော်တော်အဆင်ပြေနေရှင်မအဲ့လိုမျိုးမြေပြောအဲ့တော့ရှင်မလာခဲ့မယ်လာခဲ့မယ်နေမလာလို့မရဘူးနေလာရမယ်ဆိုတော့နေကမိဖောက်ကိုလောက်ကျွေးနေရငါတို့လည်းအတူတူပဲဘွားရုံးကန်ရမယ်ကြိုးစားရမယ်သူကထိုင်နေလို့မရအမြင့်ဆုံးမှအဲ့အကြောင်းဒီနေ့ဒီနေ့ရှင်မတကယ်ကျေးဇူးအများကြီးတင်တယ်တကယ်စိတ်ပိတိပေါ့နေ့ရှိတင်လေးအကြောင်းကကြာလို့ရှိရင်ဝင်းကအမျိုးပေါ့နော်တောင်ကကောင်ကကနေပြီးရောအဲရှင်မကအရန်ရှိရှင်မဘီမောင်နဲ့ရိပ်ပေးပါဝင်းကိုရဲ့ဆိုတော့ချွေရင်မင်းပိုးထည့်တဲ့ကနေပြီးရောရှင်မဘီမောင်အားရရဲ့လုပ်ကိုပဲစောင့်မယ်ရှင်မနေမဲ့ရိပ်ရှင်နေဆိုဝင်းကနေပြီးရောဒီဇိုင်နာလုပ်ပြီးရောရှင်မကို join ပြီးရောမောင်နှမနှစ်ယောက်ပေါ့နော်ဒါအမျိုးတိုင်းဟုတ်အဲ့လိုမျိုးဟိုဝင်းကကကြတော့ဘီနဲ့တော်တော်ကြာပြီ relationship ကလေဟိုမောင်နှမလို့ဖြစ်နေရအဲ့လိုမျိုးပေါ့နော်အဲ့တော့ဒါဘီလို့ရအာတောင်ကုတ်ကမရှိရလဲဘီဘီကိုပဲရှိုက်တယ်ဆိုတော့လေနော်ဘီကလည်းအာတမျက်တနိုးနဲ့အာဘီတို့ဒီဟိုနော်ဒီဝတ်စုံလေးနဲ့ဟိုရိုက်ကြရတယ်ချင်းနူးတယ်လေချင်းနဲ့တယ်လေနော်အဲ့ခါကျတော့ဟိုမရန်ပြောမအားတဲ့ဂျားရီအောင်အချိန်ကိုပေးပြီးတော့မှဝတ်စုံလေးကိုချင်းမြန်နိုးရတဲ့ကိုတေးချချလေးပေါ့ရိုက်ဖြစ်တာပေါ့မောင်နှမနှစ်ယောက်ပေါ့အဓိကကလေရခိုင်လူမျိုးတွေကအဲ့လိုမျိုးခုနကပြောနေပြီကိုယူရောက်ကအရင်ရှိကြတယ်ကိုလူမျိုးတွေအရင်ရှိကြတယ်ဒါပေမဲ့ဟိုရခိုင်လူမျိုးတွေကလည်းသူတို့ယူရောက်ကိုဘေးတိုင်းသားဘက်ဘက်ကအရင်ရှိတာအဲ့လိုမျိုးဟိုဆိုလေဝင်းကွာလေရခိုင်တိုင်းသားဖြစ်တော့ယူရလေးကိုတေးတေးချာချာဂရုတစိုက်ထင်းထင်းလေးလေးနဲ့အခုရှိတိရှုပ်ပေးနေတာပေါ့နော်အခုလိုမျိုးဝင်းကိုရှုပ်တာလေးကြိတ်လို့တောင်ကောက်ကရွှေရင်မင်းအမကနေပြီးတော့ရှစ်မဘီမောင်နဲ့ဝင်းကိုညှောက်လို့ရှေ့လို့ပိုတူလေးရိုက်ပေးပါအမဆိုင်လေးကြောင့်ဆိုင်ပေါ်လေးရှိတ်ကျင်တယ်ဆိုတော့အဲရှင်မကနေပြီးတော့ရရဲအမကြောင့်အမြဲရခိုင်ကိုရှစ်နေရောလေဝင်းကငါရခိုင်ဝတ်သူရှေ့ရိုက်ပေးမှာဆိုပြီးတော့အဲ့လိုမျိုးအမပြောတာဝိုင်းတာတော့ဒီနေ့ရှူတင်းလေးရိုက်ဖြစ်ကြတာဟုတ်ဘီတို့ဒီရခိုင်လူမျိုးမှာဆိုလို့ရှိရင်မိန်းကလေးအမျိုးသမီးဆိုရင်ဒဇင်ပန်းပေါ့တော်ဝင်ဒဇင်ပေါ့နော်တကယ် Royal Sun နဲ့တကယ်ဟိုပန်းတကပန်းတမမှာအမြင့်ဆုံးဒဇင်ပန်းကိုပန်းရတဲ့ feeling ခံစားချက်ကအရခိုင်ဒီရိုးရဝတ်စုံမှာပြီးအမြင်တွေ့ရတဲ့အတွက်အရင်ကြည့်နေရပေါ့နော်ကိုယ့်ရဲ့ဥကောင်းထက်မှာဒီဒဇင်ပန်းလေးတွေနဲ့အလှဆင်ပြီးတော့မှပဝါလေးကြီးဆိုလို့ရှိရင်လဲဟိုတေးချာတက်တက်ခက်ခက်လေးနဲ့ပေါ့နော်ဟိုရိုးရအတိုင်းပဲကိုဟိုထည့်ပေးရတဲ့အလှပစင်မြဲမှုတွေကိုအခုလိုမျိုးအာဝတ်ဆင်ရတဲ့အတွက်အရင်ကိုကြည့်လို့ပီတိဖြစ်ရတယ်ပေါ့နော်အဲ့လိုမျိုးဆိုပြီးလဲအာအရင်ကလေးကရခိုင်ချိတ်တွေဆိုလို့ရှိရင်အမြဲမျက်တနှိုးနဲ့ချွတ်ချွတ်ဝင်နေတဲ့အာအမျိုးသမီးတယောက်ထမပါတဲ့အတွက်အခုလိုမျိုးဒီရခိုင်ရိုးရအဝတ်စားကိုဝတ်ခွင့်ရတဲ့အတွက်ဝမ်းသာပီတိဂုဏ်ယူမဆုံးဖြစ်ရပါတယ်ရှင့်မောင်ရှင်ကသူ့ရဲ့ရခိုင်အင်းကြီးမှာဒါဘောနော်ရခိုင်ဝတ်စားမှာအခုလိုမျိုးဘောနော်ဒီမောင်ရှင်နဲ့ဒီဘီဘီတို့နှစ်ယောက်တူတူဟိုရိုက်ခွင့်ရတာကလည်းတင်တူးရတယ်ဘောလို့ဆိုဟိုဝန်ကိုလို့ကြတော့တကယ်ရခိုင်လူမျိုးစစ်စစ်ဖြစ်တဲ့အတွက်ကြောင့်မလို့ဘောနော်ပို့ပြီးတော့မှကျတဲ့ရှိတယ်လိုက်ဖက်တယ်အဲဘေဘီကလည်းအဲ့လိုပေါ့နော်တကယ်တကယ်ဆက်ကြည့်ရင်ကိုကရခိုင်သွေးပါရလို့နှောတယ်ဟိုပြောရချင်ပါလေအရန်ပီတီဖြစ်တယ်အဲ့တော့ဒါဘာရဲ့ဖြစ်ဟိုတစက်နှောလဲဒါကိုကရခိုင်မျိုးပဲလေနော်အဲ့လိုသွေးရလဲစီးပိသားဆိုတော့လေနော်အဲ့တော့ကျင်းနူးပြီးတော့မှကိုမောင်လေးနဲ့အခုလောလောခွင့်ရတာကိုပြပျော့နေရအာသူ့မနေ့ထက်ကလာသိလာတော့စူတော်စူနေရတယ်နောက်နောက်တော့နောက်နောက်ကြအလွတ်တဲ့ပေါ့ကွယ်သူနဲ့တော့တော်တော်ကြာပြီနော်ဆက်ဆုံးနေဖြစ်ပြီသူ့ကိုလေစိတ်ဆိုးလိုက်စိတ်ဆိုးလဲပြောတာကိုကလေဝင်းကိုကုန်းမအမောင်ရှိပဲလေဆုံးမရလေပြန်မဲတော့တည့်ရမလားကိုပြင်ဘဲသွားမယ်ရသွားမယ်ဘာသွားမလဲကိုပညာသူ့အမြဲတမ်းဆုံးမရတယ်ဆူရတယ်ပေါ်တင်လဲပြောတယ်ပုံပုံလည်းလဲပြောတယ်နောက်ကွယ်လဲပြောတယ်ကိုကကိုပဲတုန်းကဆိုလို့ရှိရင်လဲရှင်းမခေါ်လို့ပဲဒီနေသားတိပြန်ရောက်လာအဲရှင်းမတကယ်ကြီးစုရှင်ပါဆိုတော့မောင်လည်းမလာတော့ဘူးပြီးတော့ဟောကွာလေအဲ့လောက်ထိအဆင်ပြေရမဟုတ်တော့လေအဲတခိုင်းငါးမှန်နဲ့ဘာလို့မှန်လဲဆိုအဲ့ကျောင်းရှင်းမလိုက်စင်းစားရောင်းတာဟဲ့ဝင်းကနေဒီလုံးလုံးနေလုံးမရဘူးငါတို့အောင်မင်းရဲ့ရှင်းမငါနဲ့တွေ့လောက်တဲ့သူဂုံလုံးအဆင်ပြေရမအောင်မင်းရမိသားစုပေါ်တည်တဲ့ရမရှင်းမလည်းအမြဲတမ်းသိလားအတခုပဲ message ပေးရမဟုတ်ဘူးမိသားစုပေါ်တည်တဲ့ရမလူမှုရေးပိုင်းပြီးတော့သူများနဲ့ဘယ်လိုဆက်ဆံရမလဲစိတ်ထားလေးကိုဘယ်လိုထားရမလဲဆိုလို့ရှိရင်အမြဲအင်းသွားရောက်လို့ရှိရင်အဲ့ဟာလေးကိုအသိင်ပြတယ်ပြီးတော့ဒီနေ့ဒီရင်ဒီမောင်လေးအမောက်ကအလကားရှုပ်ပေးရမယ်ဆိုတခွန်းတစ်ခွန်းမှမပြောဘူးတကယ်အဲ့အားလေးကတကယ်ရှင်းမရော respect ထားတာပေါ့နော်ကို့မောင်လေးကို့ဘယ်လိုပြောမလဲတာသမီးလိုမျိုးအမြဲဆောက်ရှောက်ပြီးတော့လေငွေကြီးကစားလုံကအရမ်းစိန်ပြေအဲ့လိုမျိုးပေါ့တခါမှဟိုလေ spinder ပေးပါဆိုပြီးတော့အခုရှင်ကြီးမပြောဘူးအဲ့အားလေးတူ
သူကတော့အများကြီးပဲရှင်းမလည်းအမြင်ဆုံးမတော့ဆိုတော့မောင်လေးကရှင်းမမြင်ရကြလို့ရှိရင်ဘယ်လိုပြောရမလဲလုံးဝလည်းအကုန်လုံးကိုရှင်းမလောက်နိုင်တယ်ပြီးတော့ဘာမဆိုလောက်ဖြစ်ကိုဖြစ်နိုင်တဲ့စိတ်ကိုအမြင်နဲ့မြင်ရရှင်းမပြီးတော့လေသူတပါးစိတ်အားငငယ်နေတဲ့ရှင်လို့စိတ်တက်မကြအောင်ဝင်းဝင်းစိတ်တက်ကြလို့မရဘူးမိုင်းတောင်ထီလို့လောက်နေတာနေဘာလို့စိတ်တက်ကြရမလဲမိုင်းကြည့်မိုင်းအမြင်နဲ့မနာဘူးအမြင်ရိုက်ညာမနေ့စိုးရီချဖရားတရားလောက်တဲ့ပြီးတော့အလုပ်တွေဆက်လောက်တဲ့ကိုမနိုင်ဘူးဆိုလို့ရှိရင်ခွဲပြီးတော့အကိုအကိုင်းလေးနဲ့ကိုလောက်တယ်အမေဆုံးမှလည်းအဲ့ဒါလေးတကယ်တကယ်ဂုံကြီးစရာအခုရှင်ပြီလေရှင်မအတူယူရဂုံယူရဒါကတကယ်တကယ်စိတ်ရင်းအမှန်ဝင်းကိုကြတော့ဒါမှလို့ရန်ကုန်တန်ခေါ်ခဲ့ရလဲပေါ့နော်အဓိကသူဒီကွေးရှင်နည်းချက်အော်ဘာလို့လဲဆိုတော့အားလုံးကဟိုဒီလိုယောဂါတွေဖိုင်နေဖြစ်နေတဲ့အချိန်မှာအားလုံးကအကုန်ပညာရှင်တွေရောအကုန်လုံးလေနော်ဒုက္ခရောက်ကြတာလေအဲ့အချိန်မှာ online shopping online kit ကတော်တော်ခက်စားတာဆိုတော့အဲ့ခက်မှာပြည်ပြကပြောရဆိုဆိုကိုပိုင်စီးပွားရေးလုပ်တဲ့အချိန်မှာအရန်ကိုအဆင်ပြေတယ်အဆင်ပြေတဲ့အခါကျတော့ကိုအဆင်ပြေတော့ကိုဘေးနားမှာရှိတဲ့ဟိုမောင်လေးတွေညီမလေးတွေစသည်ဖြင့်ပေါ့နော်ဒီဇိုင်နာဟိုအဆက်ဆက်ရပေါ့ကိုပေးတဲ့သူမျိုးပေါ့နော်အလုပ်လေးပေးရမယ်ဆိုတော့ဟိုပေါ့နော်ဒါကျေးဇူးရှိရယ်လေသူတို့ဆိုလို့ရှိရင်လည်းပြီးတော့ဒီခက်ကလာကောင်းတော့ဆိုလဲချုပ်ပေးတာပဲအ мян လို့လဲအ мян ဟာကားရိုက်ကိုအ мян လို့ရဆိုလဲအ мян ကိုရအောင်လုပ်ပေးရပေါ့နော်အဲ့တော့တူးဆန်တာတူးမြစ်တာပေါ့နော်အဲ့တော့ကိုအဲ့လောက်ကောင်းတဲ့ကလေးရဆိုရင်ကိုမြေတောင်မြေပွေးကျင်တယ်လေအဲ့တော့ပြန်လာခဲ့အမအလုပ်ဆင်ပြေတယ်အမအဝတ်စားတွေကတခါတခါအဲ့ရင်မေတိအနည်းဆုံးလေ5000အနည်းဆုံးเนาะဟို3000ဆိုတော့မှတခါကြလို့ရှင်ကိုလည်းအဆင်မရှိလို့ချင်းဒါခဏလေး3000ထပ်ပေးမယ်เนาะ5000ဖြစ်ဖြစ်မယ်5000 10000အမြဲတမ်းအများကြီးပဲအတားဖို့လို့ဆိုလို့ရှင်ဆိုလို့ရှင်ဒီမှာ IG 2000အပုံကြီးရေးပေးတာအဲ့လိုမျိုးဘီတို့ကအတားပေါ့เนาะအဲ့လိုမျိုးပြောချင်တာကဟိုကိုလည်းအဆင်ပြေနေရပဲပြီးတော့ဘီတို့ဆိုလို့ရှင်လည်းလို့ဆိုအထည်လုပ်ငန်းလုပ်တယ်ဆိုရင်အထည်ဆိုအမြဲချုပ်ဝင်နေရတဲ့အတွက်ကိုဒီဒီဇိုင်နာရင်းနဲ့အလုပ်လုပ်အမြဲလောက်ကခါကြဒီဇိုင်နာနှစ်ယောက်ပဲလဲထားရတဲ့ကြောင့်နှစ်ယောက်ကိုတယောက်ထုတ်ပဲပြီးတာအများမြောက်ပေးရအများပေးရအဲ့လိုမျိုးလေးပေါ့နော်ဝင်းကိုကြတော့အားပြကြရခိုင်ချိတ်တီပါဆိုတော့အားကြိုက်တော့ရခိုင်ချိတ်တီဆိုတော့ဝင်းကိုအဲ့လိုမျိုးပေါ့နော်ပို့ပြီးတော့ခုတ်ခဲပြီးတော့မှအပ်တာပေါ့နော်အဲ့လိုမျိုးရိုးရဝတ်ဆောင်ကြတော့ဗမီးကပုံမှန်ဆိုရင်တော့အဲဒီလိုမျိုးပေါ့တော်တော်လတ်လတ်နဲ့ပေါ့နော်ပစ်ပစ်နေတာပေါ့နော်ဒါကတော့ဗမီးရဲ့ဟိုကိုကလည်းစိတ်ကမြင်ရတဲ့လက်မြင်တဲ့အခါကျတော့ကိုလှုပ်ရှားမှုတိုင်းကမြန်ဆန်နေတာပေါ့ဒီလိုမျိုးကြတော့ရိုးရဝတ်စားဆိုတာကသူရဲ့ဒီဘောနော်ဒီကတန်မိုးရှိရယ်သူရဲ့တန်မိုးနဲ့သူကဟိုအငိမ်အလှလေးနဲ့မှတက်တည်မင်္ဂလာရှိတော်ဝင်ဆန်လုံးနန်းဆန်လုံးပဲဒီဘောနော်ဒီရိုးရဝတ်စားဖြစ်တဲ့အတွက်ကိုအရန်ရေးကြည့်ရယ်နည်းနည်းလေးမှမင်းတို့ဒီရခိုင်ရိုးရဝတ်စားတိုင်းဆောင်ခံလို့မရတဲ့အတွက်ကြောင့်မလို့ရဖနက်ကအစဒီဒီမင်းတို့ရဲ့ဒီခေါင်းစအခြေဆုံးအတိတ်အတိပတ်နဲ့ဝတ်ဆင်ရတဲ့ခါမှာဟိုဘောနော်ဒီလိုဘီကိုတိုင်းလဲဒီဝတ်ဆုံညနိုးတဲ့အတွက်ကိုကိုယ့်ရဲ့ဒီအလှပဆိုတဲ့ငိန်ငိန်လေးနဲ့လုံးဝကိုအဓိကဖြစ်တဲ့ပုံစံမျိုးနဲ့ပဲပြီးပေါ့နော်နေရတာပေါ့ရှင်ဟုတ်လူဆိုတာကိုတန်မိုးနဲ့ကိုရှိရလေဘာလို့လဲဆိုတော့လူတယောက်မှာသူ့ရဲ့အရေးချင်းဆိုတာဂုံပြုတ်ပေးရတာလေကိုကလူကြီးလူငယ်ဂုံပြုတ်ပေးဖို့ကကိုယ်လူကြီးရဲ့တာဝန်လေအဲ့ဒါကိုအလကားရရပြီးလာကားရရရအောင်ဆိုပြီးတော့ဟိုစပွန်ဆာကတော့အဆင်မပြေဘူးလေနော်အဆင်မပြေဥစ္စာပေးရသူကအဆင်ပြေအောင်ပေးခဲ့ပေမဲ့ယူတဲ့သူကအားနာစရာကြီးလေဟိုထားပါတော့အဆင်မပြေလက်အဆင်မပြေတဲ့ကလေးတွေတတိစရင်မို့လို့အောင်မြာပန့်ပိုးမယ်ဆိုရင်တော့ပေးတင်တယ်လေနော်ဒါမျိုးကမလက်ခတ်နဲ့ဒါကိုကတယောက်ဆောင်တယောက်လုပ်ပြီးကိုတော့ကြတော့စီးပွားရေးအစီအပြေကိုကအောင်မြင်နေပြီးတော့မှလိုက်နေရတာကကက်ဆီနိုတိုးပြီးတော့မှလိုက်ပြီးတော့ဂုံးစင်းတယ်လို့ခေါ်အောင်နော်ဘေးလောကမှာဂုံးစင်းပြီးတော့မှအဲ့လိုမျိုးဆိုရင်အဆင်မပြေဘူးဘာလဲဆိုတော့လူဆိုတာကသူ့ရဲ့ပညာရှိတဲ့ပညာကိုတန်ဖိုးထားပြီးတော့ချင်းမြင့်ပေးရမယ်လို့ဘေးကလူကြီးတယောက်နေနဲ့ဒါကတော့ကိုတက်ရွယ်လေးတစ်ခုမှကိုပြောတင်တဲ့စကားပေါ့နော်အဲ့ဒါကြောင့်မြဲတဲ့ဘတ်တော့မှဘဲဟိုဘဲဒီဇိုင်နာမှပေါ့နော်ဘတ်တော့မှစပွန်ဆာဆိုလုံးဝမတောင်းကိုကကိုကုညီပြီးတော့မှကုညီတယ်ပြီးတော့တနိုင်တဲ့လောက်ကိုကဟိုပေါ့နော်လုတ်ပေးတယ်ပေါ့နော်အဲ့လိုမျိုးပေါ့မိမိချမဆိုပြီးဒီဇိုင်နာဆိုလေဒီဇိုင်နာကြော်မျိုးရဒီဇိုင်ဝင်းကိုပြီးပါမှာမောင်လေးနှစ်ယောက်ချစ်ဆုံးဒါဟိုဝင်းကိုလည်းမချစ်တယ်ဝင်းကိုဆိုလည်းမရိုးရဝတ်စားဆိုဝင်းကိုပဲအဲညီမကိုစုံနေတာကဆိုလို့ရှင်လေဘီရဲ့ကြော်မျိုးကအရင်သူတို့နှစ်ယောက်ကဘီရဲ့မောင်လေးနှစ်ယောက်လိုပဲသူတို့နှစ်ယောက်ဆိုလည်းသူတို့အောင်မြင်တာမြင်ကျင်တယ်ဘယ်တော့မှရင်းနှီးလို့ဆိုပြီးတော့အခွင့်အရေးကိုယူပြီးတော့လကားချုပ်ပေးတော့ဘာလို့တစ်ခါမှမပြောဘူးတူတမိုးသူစားတမိုးတက်နေတဲ့သူတမိုးမြင့်ပေးရမှာအဲ့တော့ဟိုရှော့ပေးရင်တော့ရပြီလေဒါတယောက်တက်ကမှအမရှော့မောင်လေးရှော့ပေးမယ်အမလို့လို့ဆိုဒါတယောက်တက်ကနားလည်မှုနဲ့လုံလုံလေးရတယ်အဲ့လိုမဟုတ်ဘဲနဲ့ဘာလဲဟိုကိုကလည်းပတ်စံရှိရတဲ့နဲ့ကိုလည်းစင်ပြေတတ်နိုင်ရတဲ့အစုံစားဆိုရပြောတဲ့ပတ်စံကြီးကရှက်စရာကောင်းတယ်ဟုတ်တယ်ဟုတ်တယ်ဒီနေ့ဒီရှင်းတော့ဆိုရှက်တယ်ရှက်လို့ခါမှမလို့ပြောဘူးအားနာတယ်လေနော်သူများကပညာတယ်လေလူဆိုတာအချိန်ပေးရတယ်ဝတ်စုံထုံထုံဖြစ်ဖို့ဆိုတာကဒီဇိုင်နာတယောက်ကအရန်ကိုဒီဒေးလောက်ကတာကိုလည်းဟိုဘေးကနေရကဆက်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 လေးရှိတဲ့ခါတင်နေတက်ဘူးတဲ့အာပတန်နေဆွဲရတယ်ဖြတ်ဆက်ကြတယ်တိလာဟိုခေါင်းဝန်တထဲဆိုလို့ရှိရင်အရွှေကြီးပဲအခက်တခက်အပြည့်ပဲအများကြီးပေါ့နော်ဒီတေးပေါ့နော်လောက်ကရဲ့အတွက်ကြောင့်အရန်ကိုဟိုလက်ဝင်ပါတယ်ပညာရှင်တွေပါပညာရှင်တွေကိုပညာရှင်ရဲ့တံမိုးအတိုင်းလို့လက်ရောညီထွေထွာလေးတော့ဟိုတံမိုးလေးထားပေးကြပါပေါ့အဲမောင်လေးကကြောက်လို့ရှိရင်အခုပြောရမယ်ဆိုလို့ရှိရင်အဲရှင်မပြောသူလိုမျိုးပေါ့လေဟိုပါပေါ့အဲဘယ်
တိုင်းသားမျိုးဆိုဘီလူမျိုးမဆိုပေါ့နော်ပညာရှိတွေပဲဖြစ်ဖြစ်ပေါ့နော်ကိုကအဲ့လိုမျိုးတခုအကူအညီတောင်းတာဖြစ်ဖြစ်တယောက်ကတော့ respect လေးထားပြီးတော့လဲအော်ဒီလူကဒီလူလောက်ပေးပါလားပြောကွာပြင်းပြတိတက်တဲ့အနေနဲ့အဲ့လိုမျိုးနဲ့အများကြီးတွေ့ရတွေ့ရှင်တာပေါ့နော်အော်ကိုလောက်ပေးလိုက်ကြတော့သူ respect ရှင်းမဆိုလို့ရှိရင်ဒါတကယ်ရှိမှာပြောအမြဲတမ်းပြောပြ Facebook ပေါ်မှာလည်းတင်တယ်ရှင်းမကျေးဇူးရှိရဲဆိုဒီလောက်ရင်းနေရနော်အော်ရခိုင်ရောက်နေတဲ့ဒီကောဝင်းကိုနေတက်လာရမယ်ငါဒီမှာအလောက်တော်တော်အဆင်ပြေနေရှင်မအဲ့လိုမျိုးမြေပြောအဲ့တော့အော်ရှင်မလာခဲ့မယ်လာခဲ့မယ်နေမလာလို့မရဘူးနေလာရမယ်ဆိုနေကမိဖောက်ကိုလောက်ကျွေးနေရငါတို့လည်းအတူတူပဲဟိုကရုံးကန်ရမယ်ကျိုးစားရမယ်သူကထိုင်နေလို့မရအမြဲဆုံးမှာအဲ့အကြောင်းဒီနေ့ဒီနေ့ရှင်မတကယ်ကျေးဇူးအများကြီးတင်တယ်တကယ်ပီတိပေါ့ဒီနေ့ပြောရှင်ဟာကကြောက်လို့ရှိရင်ဝင်းကိုကကြောက်လို့ရှိရင်အဓိကပြောရှင်တာကဒီအခုတောင်ကောက်ကနေပြီးရောဟိုရွှေမင်းပိုးတကအမရဲ့တကယ်ကျေးဇူးတင်ပါတယ်ဝင်းကိုရှေ့လို့ရဲ့ရှင်မဘေးမောင်ကိုရှေ့လို့ရဲ့နှစ်ယောက်ရိုက်ပြပါဆိုလို့ဒီလိုရိုက်ခွင့်ပေးတဲ့တကယ်အတိုင်းမသိကျေးဇူးတင်ပါတယ်နောက်ပြီးရောဝင်းကိုကအခုနောက်ကနေပြီးရောမိတ်ကက်စပွင့်စားပေးတယ်လှလွမ်းသူကိုလည်းကျေးဇူးအများကြီးတင်ပါတယ်ပြီးတော့အခုလက်ရှိတကူးတကတော့မအားရကြာနေပြီးရောဝင်းကိုတကူးတကလာရိုက်ပေးရဲ့ရှင်မဘေးမောင်လည်းကျေးဇူးတင်ပါတယ်ကျေးရှုနေရရခိုင်သူရခိုင်သားအားလုံးရခိုင်လူမျိုးတွေပေါ့နော်တခြားကြည့်နေတဲ့တခြားတိုင်းတဲ့ပြည်သူတွေကလည်းမော်လမညောက်ကအကုန်လုံးရှစ်ပါတယ်လို့နော်ဟုတ်တာလီဆော့ပါတာလီဆော့ပါ